များရွေးကလေးရပြန်လဲကျူဆိုပါတယ်ဒီဗီဒီယိုလေးကတော့မနက်ဖြန်ည9:15မှာရှင်ပြန်ကစားမယ်ကျွန်တော်တို့ United ရဲ့ခြေစမ်းပွဲ6ပွဲမြောက်အဖြစ်နောက်ဆုံးပွဲအဖြစ် AC Milan နဲ့ရှင်ပြန်ကစားမဲ့ပွဲလေးကိုပွဲကြိုသုံးတဲ့ချိန်လေးနေတာဖြစ်ပါတယ်ဒီပွဲမှာတော့ကျွန်တော်တို့ကနီးပြကျွန်တော်တို့ရဲ့နီးပြဟောင်းချစ်တုံးပြီး Ruben Amorim နဲ့ပြန်လဲတွေ့ရမှာပါ AC Milan မှာRuben Amorim ကိုင်းနေရပဲဖြစ်ပါတယ်အခုဒီနေ့ဒီမှာပေါ်လေးစာကိုင်းနေကျွန်တော်တို့ရဲ့ Michael Carrick နဲ့ကျွန်တော်တို့ရဲ့နီးပြဟောင်း Ruben Amorim တို့ရဲ့ထိတ်တိုက်တွေ့တဲ့ပွဲဒီပွဲမှာဘယ်လိုတွေဖြစ်လာမလဲဘယ်လိုကနိုင်ရသွားမလဲဆိုတာတော့အနေလေးစိတ်ဝင်စားစရာကောင်းတယ်ပေါ့ဗျာဒါပေမဲ့ဒီပွဲကချီစံပွဲဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အရင်ရောမျှော်လင့်ထားလို့မရဘူးဒီအရင်ထိတ်တိုက်တွေ့ဟိုလိုမျိုးကြီးကြည့်လို့ကောင်းမလားမကောင်းမလားဒါသူတို့ပွဲပေါ်မူတည်မှာပေါ့ဗျာဒါတော့ကျွန်တော်ထိတ်တိုက်တွေ့ရဲ့ပွဲလေးဆိုတော့ပြပြတာဖြစ်ပါတယ်တော့ United ဟာဒီချီစံပွဲအခုဆိုရင်9ပွဲကစားပြီး9ပွဲကစားပြီးတဲ့အချိန်မှာနှစ်ပွဲနိုင်နှစ်ပွဲတည်တပွဲရှုံးဆိုတဲ့ရလက်ရရှိထားပါတယ်ဒီပထမလီနဲ့ပွဲတော့ပိုင်းတဲ့နိုင်တာပေါ့ဗျာပွဲချိန်အတွင်းမှာနှစ်ပွဲနိုင်နှစ်ပွဲတည်တပွဲရှုံးထားပါတယ်ဒီလိုပဲအမော်ရီလက်ထက်မှာ AC Milan လည်းချီစံပွဲတွေကစားထားပါတယ်9ပွဲကစားရတဲ့အထက်မှာတပွဲပဲနိုင်ပြီးတော့ကျန်တဲ့ပွဲတွေနှစ်ပွဲရှုံးနှစ်ပွဲတည်ပေါ့ဗျာဒီလောလက်ပဲ Chelsea ကို3-0ဆိုတဲ့ရလက်နဲ့ရှုံးပေးထားတဲ့အသင်းလေးဖြစ်ပါတယ်တို့ United ဟာဒီညမှာတော့မနက်ဖြန်ညမှာတော့ဆိုရင်တော့ကစားသမားတွေတော်စုံလင်းပါလာနိုင်မယ်မာတီနက်တို့ရဖိုတို့ကိုဘေမင်းတို့အကုန်လုံးပါလာနိုင်မယ်ဒီလက်ကတော့ပါနိုင်မယ်လို့တော့မထင်သေးဘူးဗျလေ့ကျင့်ခန်းတွေတော့အတူတူဆင်းနေတာတွေ့ရပါတယ်ဒါစီချမ်းသာတဲ့တစ်ခုပေါ့ပါနိုင်မယ်လို့တော့မထင်သေးဘူးဒါကြောင့်ကျွန်တော်တို့ United ဟာလူအစုံနဲ့ပွဲထွက်လာမလားဒါအဆောင်ကြည့်ရမယ်တောင်းတင်းနဲ့ဒီလူစင်းနဲ့ပွဲထက်လာမလားဘယ်လိုပွဲထက်လာမလဲဆိုတော့စောင့်ကြည့်ရမယ်ပွဲဖြစ်ပါတယ်နောက်ပြီးဒီကျွန်တော်တို့ရဲ့နီးပြဟောင်း Ruben Amorim ကကျွန်တော်တို့ဟိုအသင်းကိုလည်းဘာမှဆွမ်းဆောင်မပေးနိုင်ခဲ့တဲ့နီးပြတယောက်ဒီ AC Milan မှာလည်းအောင်မြင်ပါတယ်လို့ဒီလိုထဲမှာဆူတောင်းပေးလိုက်ပါတယ် AC Milan နဲ့ကျွန်တော်တို့ရဲ့အခုအရန်ကိုရလက်တွေကောင်းနေတဲ့အရင်ရာသီကလည်းကျွန်တော်တို့ချန်ပီယံလိဝင်အောင်လုပ်ပေးခဲ့တဲ့ Michael Carrick နဲ့ထိတ်တိုက်တွေ့ရမယ် Michael Carrick ဟာဒီ Ruben Amorim ဆင်မပြေလို့ထွက်သွားလို့ Michael Carrick ကရောက်လာတယ်ကြားထဲမှာတယောက်တော့ဖလက်ချာတော့ခံတည်ရပါဗျာရောက်လာပြီးတော့ကျွန်တော်ဒီလိုရလက်တွေဆွမ်းဆောင်ပေးနိုင်ခဲ့တဲ့နီးပြတယောက်နဲ့အဆင်မပြေလို့ထွက်သွားတဲ့နီးပြတယောက်လောလက်ပြန်တွေ့မယ်ခြေစမ်းပွဲဆိုပေမဲ့သူတို့နှစ်ယောက်ရဲ့ပြန်တွေ့မှုကလည်းစိတ်ဝင်စားစရာကောင်းမယ်လို့ထင်ပါတယ်ဒီမနက်ဖြန်ညမှာကစားမယ်ကျွန်တော် United ဟာလည်းဘယ်လိုလူတွေနဲ့ပွဲထွက်လာမလဲဘယ်လိုလူစည်းအနေနဲ့ထုတ်ကန်လာမလဲဘယ်လိုလူတွေကိုဘယ်နေရာမှာထားပြီးသုံးလာမလဲဆိုတာကတော့စိတ်ဝင်စားစရာကောင်းပါတယ်ဒါကတော့မနက်ဖြန်ည9:15မှာမနက်ဖြန်စနေည9:15မှာရှင်ပြန်ကစားမယ်ကျွန်တော်တို့ United ရဲ့ဒီယာဒီဂျိုချီစံပွဲနောက်ဆုံးပွဲ6ပွဲမြောက်ပွဲဖြစ် AC Milan နဲ့ United ပွဲလေးကိုပွဲကြိုနေတာဖြစ်ပါတယ်ပွဲကြိုလက်ခတာဖြစ်ပါတယ်ဒီကျွန်တော်တို့ဒီပွဲကတော့ရှုံနိုင်ဘာမှပြဿနာမရှိပါဘူးဒါပေမဲ့Ruben Amorimကိုနိုင်တော့နိုင်ချင်တာပေါ့လေနော်ဒါကတော့ဘယ်လိုထင်ကြလဲဒီဘက်မှာကျွန်တော်တို့ဘက်ကကားတဲ့ Ruben Amorimကိုအနိုင်ရသွားမလားဒီချက်လောက် comment ရေးကြပါဦးနောက်ထပ်ပြီးတော့တွေ့ရမယ်ကျွန်တော်တို့ဝင်ခွင့်ဖြစ်ပါတယ်အားလုံးကြမ်းမှထင်ကြပါသည်မနိုင်ငံတွေ BN နေกินကြပါစေဗျာ